ယင် <earth> းန <music> uh ေ့ပသက်ပြီးအတွေ့အုံရှိတဲ့ Supermi Water Doctor နဲ့နိုင်ငံကအတွေ့အုံကျဲဝတဲ့ Kobego Eco Solution ကိုပူးပေါင်းတည်ဆောင်ထားတဲ့ Kobego Supermi Water Engineering Company ဖွင့်ပွဲကိုမေလ6ရက်နေ့ည9:00ပိုင်းတွင် White and Garden Yango Hotel မှာကျင်းပခဲ့ပါတယ်မြန်မာနိုင်ငံကပတ်ဝီအနေဒါရအာရှရဲ့စီးပွားရေးအချက်အချာကျတဲ့နေရာမှာရှိနေတဲ့အပြင်နိုင်ငံနိုင်ငံကရင်းနှီးမြှုပ်နှံမှုတွေများပြားလာတာတွေ့ရပါတယ် Kobego Supermi Water Engineering Company ဟာလိုအပ်တဲ့မြို့ရွာများနဲ့စက်မှုစုံများအတွေ့ရေကောင်းရေသန့်ရရှိဖြန့်ကျွေးနိုင်တဲ့လုပ်ငန်း ခြေသို့တန့်စင်တဲ့လုပ်ငန်းများအခါမဲ့ဤပညာအကြံပြုဆွေးနွေးပေးခြင်းနဲ့ EBD တို့မဟုတ် tracking ပုံစံလုပ်ငန်းများလုံခြုံအောင်ဆောင်ရွက်ပြီးထူထောင်လာတာဖြစ်ကြအောင်ခြေချခဲ့ပါလေ Kobe Ko Supreme Water Engineering လို့ဆိုတဲ့အတိုင်းပဲရေနဲ့ပတ်သက်တဲ့ကိစ္စမှန်သမျှကိုအဲအဓိကဆောင်ရွက်သွားမှာပါရေဆိုတာကလည်းကျွန်တော်တို့ရေတောက်ရေသုံးရေကိုတန့်စင်တဲ့ကိစ္စရှိတယ်လို့တစ်ဖက်ကလည်းသုံးပိစားရေစွန့်ပစ်ရေရှိပါတယ်အဲ့ဒါလေးကိုပြန်ပြီးတော့ เออตั้งในโรงงานอยู่ပါတယ်ဆိုတော့အဲ့ဟာနဲ့ပတ်သက်ပြီးကျွန်တော်တို့ကဒီ water treatment ကော waste water treatment ကောလုံငန်းနှစ်ခုလုံးကိုအဲအဓိကဆောင်ရုံးတော်မှာဖြစ်ပါတယ်အဲမြို့ရွာမြို့မြို့ရွာတွေပြီးတော့နောက်တစ်ခုကကျွန်တော်တို့ကဆတ်မှုဇုံတွေလူနေအိမ်တွေစရတဲ့ဒီအလေအလတ်လုံငန်းအရွယ်စားဆာပီးလုံငန်းကြီး ठी ကိုကျွန်တော်တို့ဆောင်ရုံးတော်မှာဖြစ်ပါတယ်โคบิကိုซุปเปอร์มิคอมปဏီဟာ နောက်ဆုံးရှိခုနှစ်မှာတိလဝစီဝါးအေးဆောင်အမှာစက်မှုဆောင်ရဲ့ဤတန်းစီအဆောင်ကိုတည်ချောင်းပေးခဲ့ပါရယ်မြန်မာနိုင်ငံဝန်နီးပြရန်မြန်မာပြည်အယူသွင်းပစ္စည်းမြောက်ကိုတင်းတင်းနဲ့ငုံရများနဲ့ဆောင်ရက်ပေးနိုင်ဖို့ရည်ရည်ချင်းနဲ့ဆောင်ရက်ခဲ့ရတဲ့ဖြစ်ပါရယ်လူအီးရီတိုးတက်လာခြင်းစက်မှုဆောင်များဖော်ထုတ်ခြင်းမျိုးပြစနစ်ဖွံ့ဖြိုးလာခြင်းပင်လေရီမျက်နှာပြင်တက်လာခြင်းနဲ့စားငန်းတွေတိုးလာခြင်းစားတဲ့အကြောင်းများကြောင့် စီလုံအမှုမြောက်မြင့်တက်လာတာဖြစ်ပါတယ်။တိုင်းမြည်ရဲပေါ့နော်တကယ်ကိုလိုအပ်နေတဲ့ဟိုရေဆိုးထုတ်တာဘို့ပြန်လှည့်ပြီးတော့ပေါ့နော်ဟိုတန့်စင်ပြီးတဲ့ဟိုစပါဟိုလုံငန်းစင်ကြီးထဲမှာအေးပါတဲ့နေကပါဝင်တယ်လို့ယူဆပါတယ်။ဘာလို့လဲဆိုတော့ဒီချိန်ကတိုင်းမြည်မှာအလီမူးရံအများကြီးရွာပါတယ်။ဒါကြောင့်မို့မြင့်တေချောင်းတွေထဲမှာရေတွေအများကြီးလဲရှိပါတယ်။ဒါပေမဲ့နွေရာသီမှာရေကရှားတယ်။အဲ့လို นาะလူဝင်တဲ့အချိန်မှာလူဝင်တဲ့နေရာမှာရေမရတဲ့ဟာကိုဒီရေနဲ့ပတ်သက်လို့လုပ်တဲ့ဟိုစီပွားရေးလုပ်တဲ့ကုမ္ပဏီတွေကနေပြီးတော့စေတနာသက်သက်နဲ့သူတို့ရဲ့ဝင်ဆောင်မှုကိုပေးမယ်ဆိုရင်ပြည်သူတွေကအများကြီးအဆင်ပြေမှာပါမြန်မာနိုင်ငံရဲ့စစ်တန်းကောက်ယူမှုတွေကတရံငံလုံးလူရဲ့96%ထက်က34.5%ငားခိုင်နှုန်းသာရေကောင်းရေစင်ကို30%ရတာဖြစ်ပါလေမြန်မာနိုင်ငံဟာအခြားနိုင်ငံတကူလုံးရဲ့70%ငားခိုင်နှုန်းတွင်တန်းစီတဲ့ရေအေးညွန့်ကိုရရှိထားပါတယ်မြန်မာနိုင်ငံက နေရှင်ရဲ့ water policy ကို2014ခုနှစ်မှာအတည်ပြုနိုင်ခဲ့ပြီး policy များချမှတ်ခြင်း legal framework directives များထုတ်ပြန်တာရည်ရွယ်ချက်ရရှိရတဲ့မဟာဖြူရများချမှတ်လောက်ဆောင်လက်ရှိနေပါတယ်